တော့လူသားတိုင်းအတွက်တစ်ချိန်နဲ့ဝင်သွားတာတတ္တဝအသီးသီးရဲ့နေဝင်ချိန်ကတော့ဘယ်တူနိုင်မှာလဲဗျာကိုလူကတော့နှစ်ပေါင်း80ကျားမှနေဝင်မယ်ဒီလူကတော့90နဲ့နေဝင်မယ်ဟာဒီလူကတော့20လောက်နဲ့နေဝင်မယ်တချို့တို့လာသားလေးလောက်နဲ့နေကစောစောစီစီဝင်သွားရောဟုတ်လားကံကုံမိုးချုပ်လက်တွဲဖြုတ်ကပဂတိမိုးချုပ်တာကတော့အချိန်ကြာမှချုပ်တာဒကာသမားတို့ဦးဇင်းတို့ရဲ့ဘဝမိုးချုပ်တာကတော့ချုပ်ချင်တဲ့အချိန်မှချုပ်သွားနိုင်တယ်ဟုတ်ရဲ့လားအဲ့ဒီလိုမိုးချုပ်တဲ့အခါမှာတွဲထားတဲ့လက်ကလေးတွေကိုမဖြုတ်ချင်လဲဖြုတ်ဖြုတ်ချင်လဲဖြုတ်ကိုကအတင်းဆွဲထားလဲဟိုကဇွတ်ချုပ်ပြီးတော့သွားမှာပဲဟုတ်လားကံကုံမိုးချုပ်လက်တွဲဖြုတ်ကသုတ်သုတ်ဆောလျက်ခရီးနှင်းသည်အဲ့ဒီအချိန်မှာခတ်သုတ်သုတ်ပဲအချိန်မရှိဘူးဟုတ်လားနှုတ်ဆက်ချင်းလည်းမရှိဘူးအလွမ်းတယ်ချင်းလည်းမရှိဘူးတချို့တို့ပြုံးနေတဲ့တိုင်းကနေမရှိတော့ဘူးတဲ့ခကြီးထွက်သွားတာမမြန်ဘူးလားမြန်နေဇေယျဘောကဆင်းသွားတာမမြန်ဘူးလားမြန်နေကံကုံမိုးချုပ်လက်တွဲဖြုတ်ကသုံးသုံးစောလျက်ခကြီးနှင်းသည်အချိန်မရှိဘူးအချိန်မရှိဘူးသွားချင်းကြရင်မြန်မြန်သွားရတယ်ရက်နေတုန်းဆင်းရမှာဆိုရင်ထိုင်ချင်းထိခွင့်မပေးဘူးဟုတ်ရလားအဲ့နေတော့ကံကုန်မယ်ဆိုလို့ရှိရင်ပြန်ပြီးတော့ထိုင်ခြင်းလို့ထိုင်ခွင့်မရဘူးဟုတ်ရလားကြောက်စရာကောင်းတယ်နော်ဘဝမှာကိုယ်စိတ်တိုင်းကြကြီးအကြာကြီးနေခွင့်ရပါမယ်လို့ဘယ်သူပြောနိုင်မှာလဲဘယ်သူမှမပြောနိုင်ဘူးအချိန်မရွေးဒီဇေယျဘော်ကဆင်းသွားရမှာကံကုန်မိုးချုပ်လက်တွဲဖြုတ်ကသုံးသုံးစောလျက်ခရီးနှင်းသည်တို့လျက်ဧည့်သည်ဒီပါတကားသူစီပင်လည်းဧည့်သည်ငါစီပင်လည်းဧည့်သည်ဟုတ်လားအေးဒီဧည့်သည်ဆိုတဲ့ဇာကားလေးကိုစစ်စစ်ပေါ့ပေါ့ကိုဘဝနဲ့ရှင်းပြီးတော့စဉ်းစားပြီးတော့ဘေးသက်ပေါင်းသူတော်ကောင်းတို့သဘောပေါက်မယ်ဆိုလို့ရှိရင်အစွဲတွေနေပြီးတော့တန်ရောစင်ကျိုးတွေညော့ပြီးတော့နေရထိုင်ရတာလွတ်လပ်တယ်ပေါ်ပါတယ်ဧည့်သည်ဆိုတဲ့အမြင်မရှိဘဲနဲ့အိမ်ရှင်ဆိုတဲ့အမြင်ကြီးနဲ့သာဝရပါပဲလို့ထင်မယ်ဆိုရင်တော့တန်ရောစင်ကျိုးတွေလည်းတင်းမယ်အသိဉာဏ်တွေလည်းတုံးမယ်နေရထိုင်ရတာလည်းပဲလေးလံပဲပူလောင်ပဲဒါကြောင့်ကိုဘဝဟာဧည့်သည်ပါဆိုတာကိုရှင်းရှင်းလင်းလင်းသဘောပေါက်ဖို့အရေးကြီးတယ်